တက်မဟာခုနှစ်ဖန်အမ်မဲတော်လန်ကရင်နေကြားဆောင်တဲ့ KNU နဲ့ထိုင်းနိုင်ငံသုံးဖွဲ့မှမဲတော်လန်ပိုင်းအတုံးပြုကုံသွယ်ခွင့်တရားဝင်ရရင်ညှိနှိုင်းနေစေအခြေအနေတွင်တောင်ရင်မြစ်ကိုဖျက်တမ်း၍ကုံသွယ်နေကြရာကရင်ဘက်ချမ်းစစ်ကောင်စီဂိတ်များတွင်သာမကထိုင်းနိုင်ငံဘက်ချမ်းမှလည်းအဖမ်းဆီးရှိလာသဖြင့်ယခုလက်တလောတွင်ကုံသွယ်ကန်းကူးမှုရောကြသွားကြောင်းသိရသည်မဲတော်လန်ကတော့လူသွားနေသွားပြီးဒီဘက်မဲ့သဝလန်းကသွားမန်းတီသွားတော့ပလိတ်ဂိတ်တွေပေါ်လာပြီးပတ်စံလဲကောက်တယ်ဘသူမှတိတ်မသွားတော့ဘူးပလိတ်ကြီးနဲ့တင်ကုန်သွားမယ် KNU ကရင်အမျိုးသားအစည်းအရုံးတက်မဟာခုနှစ်ဖန်အန်ခရိုင်အုပ်ချုပ်မှုအောက်ရှိလှိုင်းပွဲမြို့နယ်မဲ့သဝဒေသလမ်းပိုင်းကိုအသုံးပြု၍မြမပြည်တွင်သို့တင်ပို့နေသောစားသုံးကုန်ပစ္စည်းအချို့စစ်ကောင်စီဂိတ်တွင်ဖမ်းဆီးခံရမှုများရှိနေသဖြင့်ပြည်သူများတရားဝင်ကုံသွယ်နိုင်ရေးစူးစမ်းနေကြောင်း KNU ဖားအန်ခရိုင်တာဝန်ရှိသူထံမှသိရသည်နေဆက်ကုံသွယ်ရေးလမ်းဖြစ်သည့်မြောက်ရီကော့ဂရိတ်အာရှလမ်းမကြီးပိတ်ထားပြီးနောက်ခရီးသည်တင်ကုံတင်အခြေအနေအရရခိုင်လမ်းဟောင်းကိုပြန်လည်အသုံးပြုလာကြတော့လေနိုင်ရီပေါင်းများစွာကြာအောင်ကားပိတ်ဆိုခြင်းကော့ဂရိတ်မြို့ရင်းလမ်းမှာလည်းဂိတ်ကြီးများစွာပေးရခြင်းတို့ဖြင့်တွာလာနေရသည်ဟုကိုယ်တိုင်တွေ့ကြုံနေရပြောသည်လက်ရှိတွင်လည်းနှစ်ဖက်တပ်ဖွဲ့အကြားတကြော့ပြန်တိုက်ပွဲများဖြစ်ပွားနေပြီးကော့ဂရိတ်မြို့အတွင်အပြည်နေလူတို့လက်နက်ကြီးထိမှန်ဒဏ်ရာရရှိမှုများဖြင့်ကျေးရွာဘက်တွင်မှလက်နက်ကြီးကြရောက်သဖြင့်နေထိုင်သွားလာသူတို့အတွက်လုံခြုံစိတ်ချရမှုမရှိကြောင်းဒေသတွင်သတင်းအရင်းအမြစ်များမှသိရသည်ကရင်နေကြားဆောင်တက်ကဖန်မျိုးအထိပေါက်ရောက်သောမဲတော်လမ်းပိုင်းကိုတရားဝင်ကုံစီသွာလာခွင့်ရရေးထိုင်းနိုင်ငံနှင့်တကွ KNU ဖန်ခရိုင်ဘက်ကိုညှိနှိုင်းနေသည့်သတင်းများပေါ်ထွက်လာပြီးနောက်ကုံတင်အဆိုပါလမ်းပိုင်းကိုအသုံးပြုကုံသွဲနေကြခြင်းဖြစ်သည်သို့သောတရားဝင်ကုံသွဲခွင့်ပြုမထားသည့်အဆိုပါလမ်းပိုင်းပေါ်ဖျက်တမ်း၍ကုံပစ္စည်းတင်သွင်းကြရာတွင်ထိုင်းမှမြန်မာပြည်တွင်ပို့ကုန်အချို့အားစစ်ကောင်စီတပ်ဘက်မှဖမ်းဆီးခဲ့ခြင်းရှိသဖြင့်ပြည်သူလူထုအကျိုးစီးပွားအတွက်တရားဝင်ကုံသွယ်ခွင့်ရရန် KNU ဖန်အန်ခရိုင်ဥက္ကဋ္ဌဗဒိုစောအောင်မော်အေးကပြောသည်တရားဝင်လာမယ်ဆိုရင်တော့ခွင့်ပြုမှာပါဒီအပိုင်းမှာလဲထိုင်းကဘလောက်ခွင့်ပြုမလဲရှိသေးတယ်ဒီလမ်းကတရားမဝင်ဘူးလို့ပြောလာတဲ့အပေါ်မှာဖမ်းတာရှိတယ်ပြည်သူအကျိုးအတွက်တရားဝင်ဖြစ်အောင်ဘလို့စူးစမ်းရမလဲဆိုတာအဖြေရှာနေတော့မယ်ဟုဗဒိုစောအောင်မော်အေးကပြောသည်ကော့ဂရိတ်မြို့နယ်ရှိအကျန်းဖက်စစ်ကောင်စီတက်ဆွဲထားသည့်ကျေးရွာများအနီးတွင်လေများလုတ်ကင်၍မရကြသလိုအကျန်းဖက်စစ်ကောင်စီတက်ဤလက်နက်ကြီးများဒရုန်းများပစ်ခတ်ပုံကျဲမှုကြောင့်ဒေသခံရွာသားများမကြာခဏထိခိုက်ဒေဆုံးမှုများရှိနေကြောင်းလည်းစစ်ဆောင်ရွာသားများကပြောသည်ကရင်ပြည်နယ်ကော့ဂရိတ်မြို့နှင့်မြို့နီးကျေးရွာများတွင်တက်ဆွဲထားသည့်အကျန်းဖက်စစ်ကောင်စီတက်သည့်ယာယီစစ်ဆောင်နေရသည့်ဒေသခံပြည်သူများ၏နေအိမ်ရှိအိမ်မွေးတိရစ္ဆာန်များကိုစိတ်ကြိုက်ဖမ်းယူတပ်ဖြတ်စားတောက်နေကြကြောင်းဒေသခံများကပြောသည်။ယခုနှစ်ဆန်းပိုင်းကစတင်ဖြစ်ပွားခဲ့သည့်ကော့ဂရိတ်မြို့ပေါ်တိုက်ပွဲများကြောင့်ဘေးလွရာသို့ထွက်ပြေးတိမ်းရှောင်နေရသည့်ကော့ဂရိတ်မြို့အနီးကျေးရွာမှဒေသခံများသည်ယနေ့အချိန်ထိနေအိမ်မပြောင်းရဲကြသေးဘဲဒေသခံရွာသားမွေးထားသည့်ကျွဲနွားဝက်နှင့်ကြက်များကိုဝင်ရောက်တက်ဆွဲထားသည့်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကစိတ်ကြိုက်ဖမ်းယူတပ်ဖြတ်စားတောက်နေကြကြောင်းမျက်မြင်တွေ့ရှိသည့်စစ်ဆောင်ဒေသခံများကပြောသည်ရွာသားတွေမွေးထားတဲ့တရိတ်ဆန်တွေသူတို့အကျန်းဖက်စစ်ကောင်စီတွေသဘောရှိဖမ်းစားတာမကဘူးကျွန်တော်အိမ်ရှိတဲ့အပိုင်းတော့အကုန်ထတ်ရှို့လိုက်ပြီးဒီတခါတော့ကွန်နွေးရွာနဲ့ရွာတစ်ကုန်းရွာကအိမ်တွေအများပြားမိရှို့ဖျက်ဆီးခံရတယ်ဟုကွန်နွေးရွာသားတဦးကပြောသည်ဆစ်ဆောင်နေရသည့်ဒေသခံရွာသားများမွေးမြူထားသည့်ကျွဲနွားတရိတ်ဆန်များကိုပြန်လည်ဖမ်းယူရရင်လဲအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များမရှိသည့်ကျေးရွာအနီးတွင်သာလိုက်ရှာဖမ်းယူနေကြရကြောင်းလဲဒေသခံများကပြောသည်အကျန်းဖက်စစ်ကောင်စီတပ်ကရွာသားတွေရဲ့နွားတွေကြက်ဝက်တွေအများကြီးတပ်စားနေတယ်အရင်ကဝက်တွေကြက်တွေပဲစားတယ်အခုနွားတွေပါတပ်စားနေတယ်ကျွန်တော်သိရသလောက်နွားတွေလည်းမနေဘူးတပ်စားနေတာရွာသားတွေပြန်မရဲတော့စိတ်ကြိုက်တပ်စားတာပြီးခဲ့သည့်ဧပြီလကတည်းကအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များသည့်အင်အားလုံးရင်းဖြင့်ကော့ဂရိတ်မြို့တွင်သို့ပြန်လည်ဝင်ရောက်ထိုးစစ်ဆင်တက်ဆွဲလာခဲ့ပြီးအကျန်းဖက်စစ်ကောင်စီတို့တက်ဆွဲထားသည့်ကျေးရွာတလျှောက်ရှိနေအိမ်ငွေတရိတ်ဆန်များကိုဖမ်းယူတပ်ဖြတ်စားတောက်နေခြင်းဖြစ်ပြီးနေအိမ်များအများပြားကိုလည်းထက်မှန်မီးရှို့ဖျက်ဆီးမှုများပြုလုပ်နေကြောင်းကော့နွယ်ရွာသားများကပြောသည်ဟာဘုံမြို့တွင်လက်လွတ်လိုက်ရသည့်တရင်16434နှင့်642နှင့်အပြန့်ယူရန်လေတိုးဂဟီကျိုးကြောင့်ညက်ဝါလူခေါ်ပုတ်စခန်းမှအကျန်းဖက်စစ်ကောင်စီတပ်ဖွဲ့များပြင်ဆင်နေတယ်။ဒ
KNU အမှန်၅တက်မဟာအုတ်ချုပ်နယ်မြေဘူးတို့မြို့နယ်ရှိကရင်မြို့သားလူမျိုးရေးတက်မတော်ပူးပေါင်းတက်များမှတိမ့်ပိုက်လိုက်သည့်အကျန်းဖက်စစ်ကောင်စီစခန်းမှတရင်၁၉၄၃၄နှစ်၆၄၂စခန်းနေရာကိုပြန်လည်ရယူရန်ခေါ်ပုတ်တဲ့စခန်းမှအကျန်းဖက်စစ်ကောင်စီတပ်ဖွဲ့များမှကြိုးစားပြင်ဆင်နေတယ်လို့ ကရင်မြို့သားလူမျိုးရေးတက်မတော်တက်မှုနဲ့နှိစက်သည့်တရင်ရင်းမြစ်ထံမှကြားသည်အခုအကျန်းဖက်စစ်ကောင်စီတရင်၁၉၄၃၄နှစ်၆၄၂ကိုပြန်ရယူဖို့ပြင်ဆင်နေတယ်တကယ်လဲလုံဆောင်နေပြီဖာပွန်ပြူဟာဘက်တော့ပြင်ဆင်တဲ့အနေထားတော့မရှိဘူးလို့သိရတယ်လှုပ်လို့လည်းမရဘူးအားလုံးပိတ်ဆို့ဖြတ်တောက်ထားတယ်အခုပြင်ဆင်မှုကခေါ်ပုတ်ကနေစပြီးပြင်ဆင်မဲ့အနေထားမှရှိနေတယ် အခုခေါ်ပုတ်မှာလေရင်နဲ့ထောက်ပို့လုပ်ပေးနေတာတရက်နှစ်ရက်ချားလာတယ်လက်နက်ခဲရန်အပြင်စားနပ်ရိတ်ခါအပါအဝင်ပို့ပေးနေတယ်ဟုဆိုပါတယ်လေရင်ဖြစ်လာရောက်ပို့ဆောင်သည့်ပစ္စည်းများလည်းတော်လန်ရေးပူးပေါင်းတပ်ဖွဲ့အများပြားသိမ်းဆည်းရမိထားတယ်လို့လည်းသူကပြောပါတယ်ခေါ်ပုတ်စခန်းသည်နေတို့ခီးကျိုးကြောင့်ညက်ဝါလူစခန်းမှာဆုံးခွာသည့်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့များပြန်လည်ပူးပေါင်းနေ
နေတယ်ပြီးဖာပုံမှာစကခရှစ်လက်အောက်ခံတက်ကြံနေသေးတယ်လို့သူကဆိုပါတယ်ဖာပုံမှာကြံနေတဲ့သူတို့ကိုကဲမှုဌာနစကခရှစ်တက်မ22တက်မ44လက်အောက်ခံတက်များဖြစ်ပြီး KNU မူတော်ခရိုင်ဘူးတုံမြို့နယ်တွင်ဖာပုံအခြေဆိုင်အကျန်းဖက်စစ်ကောင်စီတပ်စခန်းများနှင့်ခေါ်ပုတ်တပ်စခန်းသာကျန်ရှိတယ်လို့သိရှိရသည်စစ်အာဏာသိမ်းပြီးနောက်ကော်တူးလီအုပ်ချုပ်နယ်မြေညောင်လေးပင်ခရိုင်တွင် KNU လက်အောက်ခံတပ်များပြည်သူ့ကာကွယ်ရေးတပ်ဖွဲ့များပူးပေါင်းပြီးအကျန်းဖက်စစ်ကောင်စီနှင့်နှစ်ဖက်တိုက်ပွဲများပုံမူပြင်းထန်ခဲ့သလိုပူးပေါင်းတပ်ကသိမ်းပိုက်ထားနိုင်သောအကျန်းဖက်စစ်ကောင်စီတပ်စခန်း10ခုထပ်မင်းရှိနေသည်ဟုလည်းတပ်မဟာ3တရင်ရင်အမြင့်များကပြောသည်ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာတုံးထင်းချုပ်နယ်မြေညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်တွင်အကျန်းဖက်စစ်ကောင်စီ၏လက်နက်ကြီးနှင့်ဗေကြောင်းပုံးကျဲတိုက်ခိုက်ခြင်းတို့ကြောင့်ဇွန်လတလရာအတွင်းအရက်သားပြည်သူစုစုပေါင်း16ဦးသေဆုံးခဲ့ကြောင်း KNU ကြောက်ကြီးမြို့နယ်ပြောရေးဆိုခွင့်ရှိသူပရိုစောဝါမူကပြောသည်အကျန်းဖက်စစ်ကောင်စီကတလအတွင်းမှာလက်နက်ကြီးနဲ့လေကြောင်းကိုပဲအဓိကအသုံးပြုလာကြတယ်စစ်တောင်းမြစ်အနောက်ဘက်ချမ်းကရွာတွေကလက်နက်ကြီးတွေကြောင့်ရှောင်နေရတယ်ဒရုန်းတွေရောလက်နက်ကြီးတွေရောဂျက်လေယာဉ်တွေကိုပဲအဓိကအသုံးပြုလာကြတယ်လက်ရှိတွင်လည်းအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များမှစောတိမြို့နယ်မှတဆင့်ကုန်းမြင့်သာယာအနီးတစ်ဝိုက်တွင်အခြေချတပ်ဆွဲထားပြီး KNU ပူးပေါင်းတပ်ဖွဲ့ဝင်များနှင့်နှစ်ဖက်စစ်ရေးတင်းမာမှုများလည်းရှိနေကြောင်းကြောက်ကြီးမြို့နယ်ပြောခွင့်ရသူကဆက်ပြောသည်ကြောက်ကြီးမြို့နယ်အခြေဆိုင်အကျန်းဖက်စစ်ကောင်စီခြေလင်းတရင်ခလာရ264ခလာရ62အကျန်းဖက်စစ်ကောင်စီခြေမြန်တရင်ခမရ300ခမရ20တရင်များမှတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးအလုံး150ကျော်ပစ်ခတ်ခဲ့သလိုလေကြောင်းဖြင့်ပါဘုံကျဲခဲ့ခြင်းကြောင့်ယခုလိုအရတားထိခိုက်ဒေဆုံးမှုများဖြစ်ပွားရခြင်းဖြစ်ကြောင်းပဒိုစောဝါမူကယခုလိုပြောသည်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များမှလက်နက်ကြီးပစ်ခတ်မှုနှင့်လေကြောင်းအသုံးပြုမှုကြောင့်ကြောက်ကြီးမြို့နယ်အတွင်းရှိဂျေးရွာရှစ်ရွာနှင့်စစ်တောင်းမြစ်အနောက်ဘက်ချမ်းရှိဒေသခံများမှလည်းဂျေးရွာအတွင်းနေထိုင်မရဲတော့ဘဲနီးစပ်ရာသို့ထွက်ပြေးတိမ်းရှောင်နေကြရကြောင်းသိရသည်စစ်အာဏာသိမ်းပြီးနောက်ပိုင်းညောင်လေးပင်ခရိုင်တွင်ပြီးခဲ့သည့်မေလအထိအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များမှကျေးရွာအတွင်စစ်ကြောင်းထိုးဝင်ရောက်မှုများကြောင့်ဒေသခံပြည်သူစစ်ဘေးတိမ်းရှောင်နေကြရကြောင်း KNU ၏ထုတ်ပြန်ထားချက်အရသိရသည်မွန်ပြည်နယ်ကြိုက်ထုံမြို့နယ်နှစ်ပြောတော့ကျေးရွာတဲ့အကျန်းဖက်စစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်ကလေးငယ်3ဦးအပါအဝင်6ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေနဲ့ကော်တူးလီအုပ်ချုပ်နယ်မြေတထုံခရိုင်တာဝန်ရှိသူတွေထံကနေသိရပါဗျ။ပြီးခဲ့တဲ့ဇူလိုင်6ရက်နေ့ညနေ3နာရီအချိန်ခန့်ကတကေးချောင်းကျေးရွာမှာတက်ဆွဲထားတဲ့အကျန်းဖက်စစ်ကောင်စီတပ်ကနေတိုက်ပွဲမရှိဘဲနှစ်ပြောတော့ကျေးရွာတဲကိုလက်နက်ကြီး5လုံးထပ်မင်းရန်တမ်းပစ်ခတ်ခဲ့ပါဗျ။အကျန်းဖက်စစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြားရောက်ပောက်ကွဲမှု
မပြောတော့ခြေရွာနေအသက်၈နှစ်အရွယ်မောင်အောင်တဲဖြူအသက်၁၀နှစ်အရွယ်မောင်ချစ်စံအသက်၁၃နှစ်အရွယ်မောင်ကျော်စွာဦးအပါဝင်ဒေသခံ၆ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။လက်နက်ကြီးပစ်ခတ်မှုအတွင်ဒေသခံနေအိမ်နှလုံးနဲ့ကားတစ်စီးပျက်စီးခဲ့ပြီးဒဏ်ရာရရှိခဲ့တဲ့ဒေသခံပြည်သူတွေကိုဘီလီမြို့နယ်ပြည်သူ၁၀ရုံတို့ပို့ဆောင်ပေးထားတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်
ဒီနေ့ကတော့ဒီပါပဲ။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 ဒီနေ့ကတော့ဒီပါ